quit in my name, meaning shit, though I be a lemu. I let a meal around my lid, a meal at the meal, to roll in my loo, a more dollar. I didn't enjoy it, a tweet or does a mom, no more, without a mobile. Google, chip baby, or Kubinama, Nyai, she change, I she bear, this as she be. I know how to lay, a maro muma, or the shin lasso. I'm so there, and how to lay my tongue lava, I suck on the any. I need my maro going at the same point of eh, get the shin a gown about. Mamalu. Sitting she may never talk knock knock, this gap your alley. This gap come late on my walk, go out, you get nine. Get daddy, I send money, let me a care of young Elbo. I look change, I need my. ดูเดียวจะเอาปูตีบีกูบอกเต็งนี่แค่ไหนเนี่ยดูเล็บเชิดอ่ะก็ชิดตัวไปกูก็ลาเลยอยากไปเรื่อยสุดเลยแล้วมาลงเนี่ยที่มันน่ะที่มันน่ะหัวเลยมวยดูชิซาเลยเท่มากที่ชิมาแล้วจุ้ยชิดดิเนี่ยพี่โอ้ยจะมาดิ อะไรมาเอาบ่าวเตรียมเรื่องนี้ลาจ้าเราเลยมีตาตุ้งเนี่ยนี่จีน่าบ่าวคือมวยเนี่ยตัวมาเซอร์ไพรส์เราไปยาวเลยอ่ะไอ้นั่นเขาเสร็จเลยมาเราเมียวมาเอาแต่เช้นลาโซเอามันโซเดอร์ไอ้นั่นเขาเสร็จมาต้องลาไปสักคนนี้นี่ไอ้นี่มาเอามาเราเขาเองไอ้แต่เช้นพูดเราเอ้ยแต่เช้นอยากเอาเนี่ยบ่าวบ่าวไม่รู้สู้เราไปดูว่ามันมีบุ๋นเลยอะไรกูกลัวเลย เสียเรื่องในเวลาวิ่งน้าท้องเนี่ยรู้แล้วเชื่อตัวอะไรอาการนี่ว่าพ่อเลยมาไม่เชื่อตู้ยังจะเอาเลยตีจริงรู้สึกว่าพ่อนี่จะลองเวลาอาการนี่ไอ้เนี่ยมาเอามาลงมือมาตั้งเชื่อแล้วส่วนตัดหินจมอันนี้เปลี่ยนเนี่ยว่าพ่อมาการุ่นเลยมาเปลี่ยนอะไรลงมือเชื่อส่วนพ่อเวลมวยอ่ะตู้ยังจะเอาตีจริงพ่อเนี่ยมาไม่ตีมาเลยคุยเรื่องมาเนี่ยมีเรื่องเชื่อตัวอะไรอ่ะลืมอยู่อันนี้ไม่รู้เรื่องมาเลยไม่รู้ตั้งไม่รู้ ตัวเองมาเลยเองหมดตัวเลยใช่เราเรียกย่อว่าอ่ะมีอ่ะนี่ในยูมันนี่เนี่ยอ่ะกูเด็กๆเลยก็จะรอตัวน้าว่าอะไรนี่กูอยากอ่ะกันจะมาโกนี่จะได้นี่ลุ่มยาวมันนะพี่มันน่ามาสู้กูเลยเพราะมาต้องเนี่ยมาตัวจะยาวลงสู้อ่ะเลยอ๋อมาเลยมาสู้ไหนมาสู้ในทะเลยังไอ้เช่นอะไรไอ้ยังไอ้เช่นมีไม่ไอ้ยาวจะยาวลงจะยาวลงส่วนเนี่ยมันน่าเชื่อหน่อยดีเราต้องงูบางงูว่ะตัวเช่นส่วนงูเราอ่ะนี่เขาต้องเอาชีวิตเออมาเล
ယ်ကနေတော့အမတို့အိမ်ကိုရှိချင်းပြန်ပြီးအမင်းမြန်ပြန်ထွက်ပြီးတော့မိုးလင်းဟွာလောက်ကခုနှစ်၆ခွဲလောက်ကသူနဲ့ပြန်ပြီးတော့မျိုးရဲရောက်တော့သူ့ကားနဲ့တက်တက်တိုးတော့ခါကျတော့သူကမျက်နှာရဲလေးစူပုံတာပဲအဲ့အမဘခေါ်ရဲအမတို့တော်ကနေသူ့ကိုပို့ပို့တဲ့လမ်းခေါ်တော့အဲ့မဲရှုပ်နေမျက်နှာရှက်ရှင်းပြုံးသွားတယ်တိလားအဲ့မှာအမလည်းဟိုဘယ်လိုပြောမလဲတော့ဟိုသူကပြိတ္တနဲ့တွေ့လို့ရှင်ရပေါ့သူတို့ကပျော်ရွှင်နေတဲ့ပုံစံကိုရှက်ရှင်းလုံးနိုင်နေဆိုပြီးတော့အဲ့မှာတတော်ဟွာဖြစ်တယ်သူ့ကိုအဲ့ပထမဆုံးတွေ့ရနှစ်ကအဲ့မှာဟိုဂျုံကြီးချက်ဖုန်းနံပါတ်တောင်းတာကားပေါ်မှာတချင်းဆိုရတော့ညာပိုင်းဆိုတော့မုတ်တွေပဲသူလာပေးအောက်ကနေလာပေးကြတာပေးပြီးတော့အဲ့မှာခင်သွားတယ်နောက်ကျတော့အဲ့မှာရှိသမျှအပြင်းမနာမှထွက်တဲ့ဟိုနမ်စိန်ကိတ်ဆိုတာကလည်းမစားချင်မှအစုံသူအမြဲလာပို့တယ်နမ်စိန်ကိတ်အဲ့လိုအမလိုပါပဲအရန်ကိုချစ်ဖို့ကောင်းအမားတို့ကတာမန်လူဖြစ်တဲ့အတွက်လေအစားဆိုလဲအဲ့လိုမျိုးမမြင်ဘူးကလည်းရှိသလိုဟိုတယ်ဆိုလဲအမားတို့အနေနဲ့မတဲနိုင်ဘူးသူနဲ့တွေ့ရချိန်မှာဟိုတယ်လေအဲ့လိုသူသွားနေလိုက်ရင်လည်းတဲရအစားကောင်းတောက်ကောင်းတွေကျွေးစားရတယ်ဘောနော်အဲ့အဲ့လိုမျိုးကြီးလည်းရှိရစိတ်ထားလဲကောင်းတယ်ခံရပါဘူးကဲမရှိမှာစမလို့ဆိုဟိုအဲ့လိုလည်းမဟုတ်ပါဘူးပေါ့အဲ့လိုမျိုးမခံရပါဘူးသူလို့ပြောမလို့သူကနည်းနည်းဟိုလောတာပေါ့စိတ်လောတာတို့ပါလို့ရှိရခံရလေသူ့ကိုဘယ်လိုရှိကျလဲသူကရှူတင်နေပါလေလေသူတရှင်းရိုက်တယ်ဆိုလို့ရှိရင်အိမ်မှာတခါရကောင်းမောင်းနေလို့ရှိဘူးကိုယ်တိုင်ကားမောင်းနေကိုယ်တိုင်လည်းမင်းသမီးတခါရဒိုက်တာလည်းဝင်လို့သေးတယ်။အဲ तू ကတော့ဒီလောက်ပင်ပန်းနေလေ तू စိတ်ကတက်ကြွနေအဲ့လိုမျိုးပြန်အမားတို့ကနောက်ကနေပြီးတော့ဘာမှမဟုတ်ဟိုးထုတ်လေးဆွဲလို့လိုက်တာတော့မှပင်ပန်းတာအခါရသူ့ကိုချီတူးတယ်တော်တော်စိတ်တက်ကလေမာတယ်ပေါ့နော်ချစ်တယ်အဘွားဘယ်လိုဆိုဟိုးပေါ့နော်မလုံးကတော့ထူတော်ထူတယ်အဲ့တိလိုက်တာလည်း तू ကိုရမ်းချစ်တယ်ဆိုတော့သိတယ်ဟုတ်လေသူ့ကိုစိတ်ချယုံကြည်မှာဆိုတာသိရဲ့အဲအကြောင်းအိမ်မှာဆိုလို့ရှိရင်ဟိုအိမ်မှာဆိုလို့ရှိရင်လည်း तू လာပြီဆိုလို့ရှိရင်အဲ့ရဲ့ကလေးတွေကိုနော်မလုံးစကားနားထောင်ကြနော်အဲမလုံးစီစဉ်တာနော်နားထောင်ကြအဲလို့ဆိုပြီးတော့ပ
ီမလုံးနဲ့ထားပြီးအိမ်ကိုထောက်သွားတမီဘိုးအလွတ်ထွက်တော့ကွာဟိုညီမလေးပါပဲဟိုတော်တော်ခါကြရင်ပြောရလေဟိုတွေးတော်တားဆမမောင်နှမအဲ့လိုမျိုးမိသားစုမဟုတ်ပါဘူးကိုကိုဟိုချစ်ပေးပြီးတော့ကိုဘေးနားမှာအများကြီးရှိအကြာကြီးအချိန်ကြာကြီးရှိပေးတယ်တစ္ဆာရှိရှိပြီးတော့နောက်တစ်ခုကဟိုသူတို့သူစိတ်ခဲမှာဒါပထမဆုံးဒါအင်တာဗျူးဆိုတာလေဒါပထမဆုံးဖြူတာသူတို့သူရဲ့တချို့ fan တွေကလုံးဝနေရာဝင်ယူခြင်းစိတ်လုံးဝမရှိတာအဲတချို့ကြတော့လည်းအဲ့လိုမျိုးဟိုဟို fan ကိုလည်းချစ်တယ်ဒါပေမဲ့သူတို့ကလည်းနည်းနည်းလေးဟိုဟိုဟို popular ဖြစ်ချင်တယ်အဲဒါပေမဲ့အဲ့လိုမျိုးတွေမှာသူတို့အဲ့လိုမပါအောင်အစိုးရဆိုသူတို့ကဖြည့်ရှင်းပေးတယ်အဲသူတို့စံစားမယ့်နေရာမျိုးဆိုပျောက်သွားကြရင်သူတို့မစံစားရလဲဘာမှမဖြစ်ဘူးပေါ့နော်အဲ့လိုမျိုးအဲတခြား fan တွေတချို့ fan တွေဆိုလို့ရှိရင်လည်းပို့ပို့အခွားနော်ပို့ပို့မွေးနေတာမဟုတ်ဘူးအခွားကဘယ်နှစ်နှစ်ပြည့်လို့ပေါ့နော်ဟိုအိမ်မှာအလှလေးလှုပ်ချင်နေဆိုတော့ဟာ fan တွေလာဝိုင်းလှုပ်ကြအကူညီကြပေါ့ဒီဝိုင်းသူတို့ပျောက်သွားကြတယ်ပပိုးလည်းပပိုးတခါကျရင်ဖန်တွေလည်းစကားမပြောပြဘူးသခွန်းနှခွန်းလောက်ပဲနှုတ်ဆက်ဖြစ်တယ်ဒါပေမဲ့အဲ့လိုတခွန်းနှခွန်းလောက်နှုတ်ဆက်ပြည့်လဲသူတို့ကဘာမှမဖြစ်ဘူးသူတို့ပပိုးစကားမပြောလို့ဆိုပြီးစိတ်လည်းမဆိုးကြအောင်အဲ့ဒီသူအချိန်တန်းကျသူပြန်သွားကြအေးကျသူတင်တယ်တော့ဒါပဲအဲ့လိုမျိုးဟိုလူတွေရှိတယ်အဲ့ဒါတော့လေအချိန်အကြာကြီးနေမှတိတာပေါ့အဲ့တည်းပိုးရင်ထဲမှာညာမြဲရှိတယ်ဒါပေမဲ့ပပိုးကိုခင်ဖို့အတွက်ကိုကြာတော့အချိန်ယူရတယ်ဒီလူငေါတကယ်ကိုချစ်တာလားဒီလူငေါတကယ်ခင်တာလားအဲ့ဒါတော့နည်းနည်းဟိုမြစ်တာတရားအစ်မန်နေလဲမရခဲတော့မယုံရဲဘူးပေါ့အဲ့လိုအချိန်ကြာကြီးနေမှအဲ့လိုလူတယောက်ရဲ့အကြောင်းကိုပိုတိပြီးကိုယ့်ပေါ်တဲကြီးခံနိုင်တဲ့လူလဲဖြစ်တော့ကိုကဟိုချစ်သွားပေါ့ကလေးငွေရည်ရဲ့ကလေးတော်ထိုင်းဖို့တီအောင်ပြောတာအမအမှန်တိုင်းပြောရင်သူ့ထက်တော့အမကြီးရယ်လေဒါပေမဲ့တခုခုအစင်မပြေရတော့အဲ့လိုဒုက္ခရောက်တာတော့ဆိုအမသူ့ကိုအားကိုးရယ်ပေါ့နော်အဲ့လိုမျိုးတကယ်စိတ်ထဲမှာအဲ့လိုငါမှအမေလည်းရှိရယ်ပို့ပို့လည်းရှိရယ်အဲ့လိုမျိုးတော့အမစိတ်ထဲမှာအမြဲဖြစ်မိရယ်ပေါ့နော်သူ့ကိုအားကိုးတာပေါ့ခုကကလေးမထိုင်နဲ့ခွေးကိုရင်ထိုင်ကိုကြီးထိုင်အမကတော့ဘာပဲဖြစ်သူ့အောင်မြင်တာလဲမြင်ကျင်တယ်ပျော်ရွှင်တာလဲမြင်ကျင်တယ်ပေါ့သူစိတ်ချမ်းသာမယ်ဆိုအကုန်လုံးစိတ်ချမ်းသာဘူးဒီက